အားလုံးပဲမင်္ဂလာပါဒါလေးကတော့19တိုင်းပါရဲ့အစုံပေါ်နော်မင်းမာလို့ပြင်ပြရတဲ့နေရာလေးပါဒီမှာကျတော့မင်းစောစောရှိပိုင်းမှာပြောကြတဲ့လိုမျိုးဒီပတန်ရဲ့ဟိုဝဲဒီဘက်ကတတိုင်းနေရာကျတော့ဖြိုးအောင်ပေါ့နော်အဲတော့ချင်းရတဲ့နဲ့တုံကူလာမယ်ဒီတိုင်းတတိုင်းရဲ့ထိမ့်မှာတိုင်းရှိတတိုင်းလာမယ်ပေါ့နော်ဒီကမှာချိန်တုံးကိုထိုးပြီးတော့ဒီချိန်တုံးကိုစားခဲ့တာရဲ့ထိမရှက်ကောနဲ့တော်မယ်ဒါ19တဲ့မြောက်ရဲ့အစုံရိုး80ကျတော့ဒီနဲ့ချိန်တုံးကိုတစ်တိုင်းစားတက်မယ်ဒီမှာကျတော့လွယ်တယ်နော်19နဲ့တူတူပဲအမှ3နိုင်ရှိရင်3နိုင်ထိုးမယ်ချိန်တုံးလို့ရှိရင်ချိန်တုံးကိုထိုးမယ်အမှ3နိုင်ရှိတော့3နိုင်အထုမယ်ဉာဏ်ချေတုံကူလာတော့တုံကူထုမယ်တိုင်ရှိတတိုင်ရှိရင်တတိုင်ထုမယ်ချိန်တုံကူလာတုံကူထုမယ်တိုင်ရှိတုံမရှိရင်တုံလိုက်ထုမယ်ဟုတ်ကဲ့ဒီချိန်တုံကူလာတော့တုံကူထုမယ်တိုင်ရှိတုံလိုက်ရှိရင်တုံလိုက်ထုမယ်အာရူစကွန်ဘယ်တီတူတူပဲလဲဆိုတော့မနော်ဒီနာစားလိုက်တယ်မနော်ဒီစုနေတဲ့ပက်တန်လေးရဲ့ပက်တန်လေးကလည်းဒီမှာလေဒီလုံးပေါ်ပြီးတော့ဒီပက်တန်လေးကအဲ့နှစ်ခုရဲ့ချာမှာအောက်မှာစကွန်မှာဆိုချိန်၃ခုချာခဲ့တယ်ဆက်ရှင်မှာဆိုအဲ့နေရာမှာချိန်၅ခုချာမယ်ဟင်ချိန်10 9 5ခုကျန်တာကအတူတူပဲ3နိုင်ရှိရင်3နိုင်ထိုးမယ်ချိန်3ခုချာရင်3ခုချာမယ်နော်ရောစခွန်နဲ့ဆက်ရှိကအတူတူပဲဘယ်နာကွာလဲဆိုတော့ဒီပက်တန်လေးမှာဒီနှစ်ခုရကြတယ်ဟာချိန်5ခုဖြစ်သွားတာလေးပဲကွာရနော်အဲ့တော့ဒီဘက်ဒါဆိုလည်းပက်တန်နိုင်ထိုးမယ်ဒီဘက်ပက်တန်လေးနှစ်ခုရကြချိန်3ခုညောင်းလာချိန်5ခုဖြစ်မယ်ဒါရော18ပါချစ်စတမတန်အားလုံးမြင်ပါပါဒါကတော့18တန်မြောက်ရဲ့အစုံရောက်ပြီပေါ့နော်အဲတော့ချိန်3ခုတိုင်ရှိပေါ်မှာတိုင်ရှိတတိုင်းချိန်3ခုနဲ့ပြီးတော့စတက်ခဲ့တယ်ချိန်3ခုရဲ့ထိမှာရှက်ကောနဲ့တာပြီးတော့စမိုင်းမယ်ဒါရော18ရဲ့အစုံကို19တန်မြောက်ကြတော့ဘယ်လိုကတိုင်ကြီးပြင်ကြုံမှဖြစ်တဲ့အတွက်ချိန်2ခုနဲ့တက်မယ်ဒုတိယတိုင်မှာတရည်ကိုတစ်ခါဖြုံးမယ်ပြီးတော့စုပြီးတော့တစ်ခါဖြုံးမယ်အလေးတိုင်ကတော့ဒီတိုင်မယ်ထားမယ်နော်အာရော90ပြီးရင်သူရဲ့အလေးမှာချိန်တိုင်ရှိပေါ်လို့တစ်ခုလာမယ်ကရက်တိုင်ကတိုင်ရှိတစ်တိုင်လာမယ်အစုံလုံးတိုင်ကတိုင်ရော2တိုင်ပို့ပြီးတော့စုချုံမယ်ဝယ်ဒီပဲအစုံလုံးညာစုချုံမယ်နော်ဒီကျန်တာကချိန်ငါးခုချိန်ငါးခုတိုင်ချီရှိရင်အညာမှာတိုင်ချီတတိုင်းလာမယ်ဒီချိန်ငါးခုချိန်ဒီကတော့ငါးခုဖြစ်မယ်နော်ဒီရင်မင်းတို့ဒီလိုလေးနှစ်ခွဲစားပါမယ်တစုဒီလိုတစုကိုစုပြီးတော့တိုင်ရောရင်းနဲ့လုပ်မယ်နော်ဆက်စားပြီးထုတ်ကတ်သလိုပဲဖျားဆုံးနှစ်တိုင်းကိုစုချုံမယ်အလေးတိုင်းကတတိုင်းကတတိုင်းပဲထိုးမယ်အလေးချင်းထဲမှာတိုင်ရှိတတိုင်းလာမယ်ခရက်တိုင်းကတိုင်ရှိတတိုင်းကတတိုင်းပဲထိုးမယ်အဲ့အဖျားဆုံးနှစ်တိုင်းကိုတညီဖြုတ်တညီဖြုတ်ပြီးတော့ခွင်းတောင်ကိုစုချုံမယ်ယင်းချင်းအတင်းနဲ့တောင်းလေးငါခုလာမယ်မင်းတို့ထူးခြားလာကဒီပက်တန်နှစ်ခုရဲ့လမ်းမချင်းငါးခုဖြစ်ခဲ့တယ်လေအဲ့ဒီချင်းငါးခုရဲ့အလဲမှာတိုင်ရှိသုံးခုမြောက်ချင်းမှာတိုင်ရှိတတိုင်းဝင်မယ်ယင်းချင်းဒီနှစ်သုံးဒီငါးခုပဲပြန်လာမယ်ပြန်ပြီးတော့ဆွချုံမယ်ဘယ်လိုဒီမှာချုပ်ခဲ့တယ်လို့မျိုးဆွချုံမယ်အဲ့တော့စကူတဲ့မြောက်ရင်ပက်တန်ဒီကောင်ကဒီလိုမျိုးအစွန်ဆုံးနှစ်တိုင်းမှာဆွချုံမယ်အဲ့ဒါဆိုတော့တိုင်းစုချုံမဲ့တတိုင်းကတတိုင်းတဲ့မဲ့အနေချင်းရမှာတိုင်းရှိတတိုင်းလာမယ်က
ဲ့ရဲ့တိုင်ကတစ်တိုင်ကတစ်တိုင်မလာမယ်အစုံလုံးတစ်တိုင်ကိုဆွချုံမယ်ပြီးချင်းကခုနဲ့တိုင်ရှိတစ်တိုင်မှာတစ်တိုင်လာမယ်ချင်းကခုလာမယ်ပြီးတော့ဒီလိုပက်တန်တစ်ခုစီတိုင်းမှာဆွချွတ်တဲ့ပက်တန်လေးနဲ့လာမယ်မင်းတို့18တိုင်မြောက်မှာအလယ်မှာချင်းကကိုချခဲ့တဲ့နေရာဆိုလို့ရှိအဲ့ဒီနေရာလေဆုံးချင်းတို့ကမြချင်းမှာတိုင်ရှိတစ်တိုင်လာမယ်ဂျာရီကချင်းကကိုဒီပဲချမယ်နော်ကျေးဇူးပါ